ရှင်ရဲ့အားလုံးမင်္ဂလာရှိသော Holy Saturday နေ့ပါဖျားခင်ကြီးနဲ့ချင်းကြီးတက်ရောက်ပါစေဒီနေ့ဟာတခင်ရှုခရစ်တော်လဝါကတိုင်းမှာသိခံပြီးနောက်ကိုတင်းချိုင်တဲ့မှာနေသက်စွာလဲလျောင်းနေတဲ့နေ့ဖြစ်ပါတယ်လောကီအနေနဲ့ကြည့်ရင်အရာအားလုံးဟာသိစိတ်ပြီးပြီးသွားပြီလို့ထင်ရပြီနဲ့ဝိညာဉ်ရေးမျက်စိနဲ့ကြည့်ရင်တော့ဒါအကြီးမားဆုံးသောအောင်ပွဲအတွက်အရှိန်ယူတဲ့ချိန်ပဲဖြစ်ပါတယ်ဘယ်သူအဝါစာခန်းကြီးတော့နဲ့ဆက်ရှိစကူရမှာဝိညာဉ်များကိုတွားပြီးတရားဟောတဲ့အကြောင်းဒီနေ့ကျွန်တော်ပြောချင်ပါတယ်လောကမျက်စိနဲ့ကြည့်ရင်တော့တခင်ယေရှုဟာရှုံးနေသွားပြီလို့ထင်ရပြီနဲ့ဝိညာဉ်ရေးမှာတခင်ယေရှုဟာဒီနေ့ဟာငရေတကားတွေကိုထိုးပြက်ပြီးအချင်းကျနေတဲ့ဝိညာဉ်တွေကိုကယ်တင်ဖို့လှုပ်ဆောင်နေတဲ့နေ့ပဲဖြစ်ပါတယ်ဘုရားရှင်ကျွန်တော်တို့မြင်ရတဲ့နေရာမှာတွေမဟုတ်ပဲကျွန်တော်တို့မမြင်ရတဲ့သိစိတ်တဲ့နေရာတွေမှာလည်းအလုံးလုံးနေတဲ့ဆိုတာကိုဒီစနေနေ့မှာတသိခံနေရဖြစ်ပါတယ်တပည့်တော်တွေကကြောက်ရွံ့အားငယ်ပြီးဘာဆက်ဖြစ်မလဲဆိုပြီးစောင့်နေကြတယ်ပဲကျွန်တော်တို့ဘဝမှာလည်းအခက်အခဲတွေကြားထဲမှာဘုရားသခင်အဖြစ်ကိုစောင့်နေရတဲ့အချိန်ကြီးရှိတတ်ပါတယ်တခင်ယေရှုဟာဂူထဲမှာရှိနေစီမှာတော့ဘုရားသခင်ရဲ့ကယ်တင်ခြင်းအကြံစီတော်တွေဟာဘယ်တော့မှရက်တတ်မသွားပါဘူးပြောချင်ပါတယ်ဒီနေ့တရားနာပြည့်တဲ့နေ့ဘဝမှာလည်းတစ်ခါတလေကြာရင်အလုပ်တွေကထင်တယ်လို့မဖြစ်ပဲတုံ့ဆိုင်နေတာငွေဝင်လန်းတွေပိတ်နေတာတွေဘုရားသခင်ကငါ့ကိုမြတ်မိနေပြီလားလို့သင်ရလောက်အောင်အရာအလုံးတွေဟာသိစိတ်နေတဲ့အချိန်မျိုးတွေရှိနိုင်ပါတယ်ဒါပေမဲ့ Holy Saturday ကပြီးတဲ့အားပေးစေကတော့ဘုရားသခင်သိစိတ်နေတာအလုံးမလုပ်တာမဟုတ်ဘူးဆိုတာပါအပင်တပင်ဟာမြေကြီးထဲမှာအမြင့်တွေဖို့သိတဲ့စိတ်အချိန်ယူရတယ်လို့မိတ်ဆွေနဲ့ကျွန်တော်တို့ဘဝမှာလဲအောင်မြင်မှုအကြီးကြီးမလာခင်မှာအခုလိုငြိမ်သက်ပြီးပြင်ဆင်ရတဲ့အချိန်မျိုးလိုအပ်ပါတယ်ဒီနေ့မှာဆိုရင်ပူပန်မှုတွေကိုဖျားခင်ရှေ့မှာချထားရပါဖျားခင်ကိုယုံကြည်စိတ်ချစွာစောင့်ဆိုင်ပါမနက်ဖြန်မှာရှင်ပြန်ထမြောက်ခြင်းအောင်ပွဲကရောက်လာတော့ဒါကြောင့်မလို့ဒီနေ့ဒီ Holy Saturday နေ့စနေနေ့အစွန်စိတ်နှလုံးကိုငြိမ်သက်စွာထားကြအောင်ပါဘုရားခင်မေ့ရှိနေကျွန်တော်တို့အကောင်းဆုံးတွေကိုဂုကွေရမှာတိတ်တဆိတ်ပြင်ဆင်ပေးနေပါတယ်အမောင်တို့ကခဏတာပဲဖြစ်ပြီးမနှက်ပြန်ပါဘုံကြီးသောအလင်းတန်းရောက်ရှိတာတော့ပါအမောင်ဆုံးညကမိုးလင်းခါနီးအချိန်ပဲဖြစ်ပါတယ်အားလုံးပဲမျော်လင့်ခြင်းအပြည့်နဲ့နေနေချင်းရှိကြပါစေလို့ဒီမျက်လုံးနဲ့ဝိညာဉ်တက်ကိုပါလေရောက်ရှိတော့ဘုရားရှင်ကောင်းကြီးကိုချပေးပါစေအာမင်